ဖန်ရဲ့တရားချစ်ခင်သူတော်စင်ပေါင်းလို့ရှင်ရွှေဖန်ရဲ့တရားချစ်ခင်သူတော်စင်များအနေနဲ့ဆရာတော်ဓမၼဒ်ဒေါက်တာအရှင်စိတ်ကိန်းကဟောကြားတော်မူအပ်သောဘဝဖြောင့်ချောင်းတစ်စီတစ်စောင်းအပိုင်း 59တရားတော်ကိုနားကြားတော်မှာဖြစ်ပါလိမ့်ရှင်ဘဝကိုတန်တရာနဲ့တွဲပြီးတော့ဘဝတန်တရာလို့လူတွေကသုံးလုံးရ ဘဝတန်တရာကိုကြပြန်တော့လေပဲတန်တရာတလျှောက်လုံးဆိုတာလမ်းကြောင်းကြီးအနေနဲ့သုံးတယ်ဒီဘဝလမ်းကြောင်းပေါ်ကိုတတ္တဝါတွေကလျှောက်လန်းနေရတယ်သူအဖြစ်တော့လူတွေကလျှောက်လန်းနေကြတချို့ကြတော့ဘဝလမ်းကြောင်းကကျင်းတယ်ဟိုဘက်ဆိုကြမယ်ဒီဘက်ဆိုကြတချို့ကြတော့လည်းဘဝလမ်းကြောင်းကကျဲတယ်လွတ်လွတ်လပ်လပ်လျှောက်လန်းလို့ရတယ်အဲအဲ့ဒါလို့ဘဝလမ်းကြောင်းကိုကိုယ်ကြိုက်တယ်လို့ဥပမာပေးကြ ဟုတ်တယ်လူတိုင်းလူတိုင်းပါကိုဘဝလမ်းကြောင်းကိုကိုယ်ရှောက်ဘဝလမ်းကြောင်းကိုထွင်ပြီးရှောက်ကြရတာလည်းရှိကိုလမ်းကြောင်းကိုထွင်ပြီးရှောက်ကြရတာကိုဘဝရှေ့ကရှောက်လန်းထားတဲ့လမ်းကြောင်းမရှိတချို့ကြတော့လည်းရှေ့ကရှောက်လန်းပြီးသားဘဝလမ်းကြောင်းရှောက်လန်းပြီးသားဘဝလမ်းကြောင်းရှိတယ်ရှိတယ်ဘိုးတွေအဖွားတွေအဖေတွေအမေတွေအဘိုးတွေဘွားတွေ ဘိုးဘေးစင်စဲအိုးရှောက်လန်းခဲ့တဲ့လမ်းကြောင်းကြီးရှိတယ်အဲ့ဒီကိုအသာလေးရှောက်လန်းရတာရှိတယ်တချို့ကြတော့လေသူများရှောက်လန်းပြီးသားလမ်းကိုမရှောက်ချင်လို့ကိုပိတ်ပြကြတာရှိတယ်ဘဝလမ်းကြောင်းကိုကိုယ်တိုင်ဖောက်ထွင်းပြီးရှောက်ကြတဲ့လူရှိတယ်ရှေ့ကဖောက်ထွင်းပြီးသားလမ်းပေါ်ရှောက်တဲ့သူရှိတယ်သူများရှောက်ပြီးသားလမ်းကိုပိတ်လိုက်တာရှိဘိုးဘေးပြပင်ကရှောက်လန်းခဲ့တဲ့လမ်းကဖြောင့်တန်
သူတို့ဒီလမ်းကိုမလျှောက်ဘူးသေးဘူးဆိုရင်ကိုယ့်အကူဖောက်ထွင်းပြီးတော့ဖြောင်းဖြောင်းတန်းတန်းလျှောက်ဖို့ဘိုးဘွေးပြည်ပင်ကလျှောက်လန်းခဲ့တဲ့လမ်းကကောက်ကွေနေတော့ပိတ်ဖို့ဖြောက်တန်းနေတယ်ဆိုရင်လျှောက်လန်းဖုံဖုံပြောချင်တာကတော့ငယ်တုန်းကအကြောင်းပြောချင်တာငယ်တုန်းကအပိုင်းလေးတွေပဲပြောမကုန်သေးပါဘူးဒါပေမဲ့ခုတနေ့ကစကိုင်းရောက်စကိုင်းရောက်နေပြီလားအိမ်ရောက်နေတဲ့အချိန်မှာစကိုင်းအိမ်မြေကမ်းပြီးရောက်နေတဲ့အချိန်မှာယိုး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 အတန်ကြာဟာဘာဖြစ်တာတော့ဘာဖြစ်တာတော့ဟာလို့စိတ်ထဲမှာမေးသလိုဖြစ်တယ်ဒါပေမဲ့လူကတော့ဗဇက်ကမမေးမိပေါင်းထွက်လာတော့မှမြေကမ်းနားမှာယိုးယိုးတိလိုက်တဲ့စိတ်ကရေနစ်နေပြီရေနစ်နေပြီဆိုဘုံဘုံတို့မြေကမ်းနားမှာကရေစိတ်ရှိတယ်ရေစိတ်ဆိုတော့ရေချိုးစိတ်ကိုဘုံတို့အိမ်ရှိမှရှေးတုန်းကတော့အသားစင်လေးနဲ့ရေစင်လေးနဲ့ဝှက်လျှော်ချဖို့တယ်။အန်စီကကတော့ဘုံဘုံတို့အိမ်ရှိဆိုမနစ်ဘူး။ဟိုဘက်တောင်ဘက်ညောင်ပင်စိတ်နစ်တယ်။ဟိုဘက်ဖျားစိတ်နစ်တယ်။ဟိုဘက်ကြီးပင်စိတ်နစ်တယ်။ဟိုဘက်တရက်ပင်စိတ်နစ်တယ်။ရေချိုးစိတ်တွေတခြားစိတ်တွေမှနစ်တယ်။နစ်ပြန်တော့လေပဲ။ကိုယ့်ရဲ့ကိုယ့်ရွာကိုယ့်ဒေသမနစ်။ဧည့်သည်လောက်ကြတဲ့သူတွေကနစ်တာ။ဟာရေနစ်လို့ဆိုတဲ့ရိုးရိုးနဲ့ရေနစ်တင်တာလေးသွားတယ်ဖုံဖုံနေတာကအိမ်ပေါ်တုံးတက်ပြတ်ဆိုစိတ်ကတော့ဖြစ်သွားပါပြီဧကတိကိုပြစ်ချစိတ်ထဲကစိတ်ထဲကဧကတိကိုပြစ်ချသင်းမဲ့ကိုတူတူဝုတ်ပြီးတော့ကိုယ့်ဘက်ကလေးနဲ့အဲ့ဒီတုံးတက်ပေါ်ကမျိုးဆိုခုံချတယ်မြေကြီးပေါ်ရောက်ပြီးအတင်းပြေးသွားတာရေနစ်တဲ့စိတ်နဲ့ပါတကယ်တော့ပဲပြေးမှာယဟန်တန်ကဆိုတဲ့အိန္ဒြေရှိသေးတယ်သမဏတင်ညာဆိုတာရှိတယ်ဘာဖြစ်လို့လဲဆိုတော့ဘာလို့အဲ့ဒီစိတ်ပေါ်သွားတာလဲဆိုတော့ဖုံဖုံတို့ဘူးဘေးဘီဖြင့်ဆွေစဉ်မျိုးဆက်ကလေးအကျင့်တစ်ခုရှိတယ်အဓိကတော့ဖုံဖုံတို့မိတာဖုံဖုံတို့အဖေပေါ့တနေ့မှတ်မိတယ်ထမင်းစားနေကြအဖေကအဲ့အရှိပဲတန်ရစပွဲ4000စပွဲကြီးဖုံဖုံတို့အနောက်ဖက်အဖေကအဲ့အရှိဘက်ကမြစ်ဖက်ကိုကြောပြီးပြီဖုံဖုံတို့ပဲလဲစားတာဖုံဖုံတို့ကမြစ်ဖက်လဲပြီးစားကြအဖေနဲ့အမေနဲ့အရှိဘက်ကရင်းနစ်တယ်ရင်းနစ်တယ်ညောင်မင်းစိတ်မှရင်းနစ်တယ်ဖုံဖုံတို့ကလမ်းကြည့်လိုက်တော့မြင်လိုက်တယ်အဖေကကြောပြီးထားတော့ပြန်လဲကြည့်မှမြင်ရင်းနစ်တယ်ရင်းနစ်တယ်ရင်းနစ်နေတယ်ကဲပါဦးနဲ့អော်တန်ကြဖုံဖုံတို့ကဘာလုပ်ရမှန်းမသိဘာရှိအောင်မအောင်16 18 18ဒီအွယ်ဒီပေါ့ဆလီးစငါကလေးရစားတာမှဆလီးစငါ
Apili, Salida, Salesa, Tammy, Bema, less easy alone, less even can. She had done it, must see. I didn't be the her. But Lobia lays, but meet at Nayala. They are the younger than Nayala Bia. Tammy and Saya Dalany, but that dear Tammy looked on Wyala, Sayala, Twee looked down on Madina, Joby Beedle. Joby Beedle. She did damn be time in so tense, toes him. Pomono did not go like that. If he yelled, Dobby, Pomono yellow sin at him. If he had ye need a queen in time. Tandel. If he had down. Go in legal zout who. Piper come or dame, Bido. Jetchy need do not beauty body. Madame. Davy Meadow, she you tone and say, Nanda. Note. Pomono a yanny beagle, a pee beadle be no got beaver me. Let him a bado, a bado, a sorrow. Thought you a bushy. Thought you owe you. Mammy did it. Who lay your appear, ya, but come what time we shall be. She need a queen, Lee, South Louis or Anor. And Pomona Ocha be the ma appear over by deep mountain. By Tema Sadi, Messia. She did twerkle. Piacine. Piacine, going in the dia. Piacine, darling. A pea she lay elugenita, a pea machido, the Pomono Noa. She need a hazel, Pomono Matuabe, many nine. A pea lube, Salasa, Tammy, pay your little young mammy. A dim beer, a dim to Hadada. Tabby ye single, Lueramu, Lu, she need a do no water, Lueramu. Cuckoo, they let you enchain, did ye. Who could mammy to me don't go to let me a goose where I do come? A deep in your biobialo lake. No, but tire, a deed, my tire, I will ye, my shin tire. And that go the one why she be chained, ha, did. And that go on in the mea on now, Jashi on. Yabia in Levy, do a swimmer can go as well. She needed to me, and as we mean, Mammy, I in a Sammy than a Jovagan is where. She had to ask fellow, she had legger, do go swear I go by my lobby, I'll go by name. No gun if he's a billion dollar gone, cowboy dollar. No gun he let go the wrong, no beans where. A pit then beer. A pit biovia. Gay woody, ye need a duty. A pit gay yellow, Pomono gay yellow. Ye need a duty at the shimu. Jenna goodly look at you, but ye need a look at the shim. Gay yellow won't die at a good of you at all. No sergeant would do. Wonderful, no sergeant would do. A pit bigger at a moon. Two people do bigger at a dope will be. A poor bigger amoe. Do people bigger than a poor bigger, do a poor bigger amoe. Do a poor bit do bigger, do a boo bigger, do ya need a do a boo bigger amoe. Do booba amoe sits or ether. Woody body bigger amoe sits or ether. Go the gobra namata. Do her young need do, and look gay woody. Cookie Kukama, Lumuye, Lumuye, Brahida, Brahidari. Majuijo let a lamper. Juijo let a lamper when you. Pomono negrega, a pea, a poor body. A muy bigger, a yagera. Go at the name Yimbido on Brahida, so that you look. Go at the name Yimbido on Dumia, the Gera, so that you look. Pomo elo Dumia, Brahidari, like look, a bit on Wadana Barra, don't so. Pulu look you homely. Who be since that do boba bigger at me? Eddie and Willie Pomono, my yada. Oh, did the chatter since I did. Do booty, do a pooty, do a pity. Shall lang at a lang. Did not see that going in a chong down at Lango. Do tap house at Amaluba. Do baby and do tap my dear Lumishu. Dadamo, go Lango, said Palmana. Lana Madu, a miaku need a Satan a pausiaria, miadi. Pori, pori, a piri, bigger a mui. Ye need a do, haku tora, wadanamba. Ye need a do, ne on tora, wadanam. Ye need a do, cable. Damigana in Nello. Kawi need a do jabalu loaro. Nadu liru da manu anamashi. Pomono doari. Walone is you doare, Ema Wagalunga, no, Walone is you doare. The yoga, Yizidema, Nidney,
Walong udah saya bisang ni. Dulu walong cok ni. Penan ni dale, dina ni de. Ni de soi, ni de ni amil dua ni aku melu. Yesi ni de ni aman ni. Ho awpai, wara biang na biang bi. Nasai dong saya lama tua tu. Tu biro ayi nama wara ni sai. Sai mana ni ada ah yeji dah. Aku mah wahu pi pi ni sai biro. Tapi lu yini de tu tua tu bi lu kaya mah. Yini de tu lu lam lu lagu bi ni abah. Lu bi buat dua bi semua. Eri jema sai. Ajar, eri wara yang ni senggau biara. Lu naya tu yang makahu. Eri jema yeji de si ni ye a ji ni de cincoi. Time bi ji lai ni a. Beni ama dog surasi de. Ye tega balau ni ni benaga ni ni nausu eri dog he lan ni la. Dog surahu cuni lupi na deu i lupi ni jam ni a. Tamu siu cahbi eri ni de ni a dada si de. Eri najar eri ga gua doa bi eri ni jauh. Dari arah naik di dua jom ni biar lu robeh cahim, ya maru. Sini dia tu wagu matu bi pula yeji lah. Sini dah usai arah. Ini biar jenaga pemandu buwa bibi, suizin musa amui si gak. Tuinger le lani si gak barai. Sini dia tu wagu thora domya ma seida mau. Sini dia tu gayurama domya ma seida. Nyama sura. ထက်ကနေဆိုကုညီခြင်းတာထက်ကနေဆိုကုညီခြင်းကုညီခြင်းနဲ့ဆိုကြတဲ့ကွာကုညီနိုင်တဲ့အားရှိလို့ဘလောက်ပဲကုညီခြင်းနဲ့စိတ်ရှိနေရှိနေကုညီနိုင်တဲ့အားမရှိရင်ကုညီခြင်းစိတ်ပျောက်ပျောက်သွားတယ်မရှိနိုင်တော့ဘိုးတွေဖိုးတွေဖေးတွေကပြီးခဲ့တဲ့ဘိုးဘွားအမွေတွေတို့မြန်မာတွေရဲ့စိတ်ဓာတ်ထဲမှာရှိပါတယ်ကုညီခြင်းနဲ့စိတ်တွေရှိတယ်ဒါမဲ့ကုညီခြင်းနဲ့စိတ်တွေကယော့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 
Yorale, Kuni Genesi de Yolo, Kuni Genesi de Valo Yorale, Kuni Nine Ari Yol. Pina Yebe Biomla, Siva Yebe Biomla, Lubu Yebe Biomla, Yijimu Be Biomla, Kuni Nine Ari, and Yadi Yoyo Lari. Yoyo Laro Kuni Genesi de Yodwa. Pomuli Toro Andore Kuma, Pobe Bibing Rega, the Sita di Bar. Tiganeso Kunida, Tiganeso Kunida. No Kunida never that be Biolo, Pomu Boama, Dumiago. กุญญีเกิดอะไรกงอองเปียวลงไม่กงได้ตะเมนักงานญาติก็ปฐมอุซงซายนักงานญาติก็ปฐมอุซงซายมาเลเซียปีนาตึงตะหมู่บวยยောက်เลยยางบวานเนี่ยยောက်เลยโหจ้ะรอพ่อมุโนกาอถั่วโหอ่ะเลยเวอัลลากาตะเซียนยะอถามีงวยอ่ะมามีอ่ะรอกาอถั่วสังเกตเนี่ยปดสังเกตเลเรอ่ะพ่อมุชิ ဘုန်းကြီးကိုကြီးနဲ့ဆိုင်ကယ်ကိုဖုံးမသွားထူဆိုင်ကယ်လဲတဲ့သူကသွားထူနိုင်ငံညာမလေးရှားအဲ့နောက်ကအပေါ်ကပါတယ်လူကြီးလူကောင်းဆိုတဲ့နော်သွားမထူနဲ့သွားမထူနဲ့အမှုပတ်လိုက်နေဟမ်လို့ကိုဘိုးဘွားအမွေအစ်စ်ကသူများကိုကူညီတဲ့စိတ်ဓာတ်နဲ့သူများကိုကူညီတဲ့အလုပ်မြင်ရသားနဲ့မရှောင်နိုင်ဘူးမလုပ်ဖဲမနေနိုင်ဘူး ทำไมซ้ายเนี่ยน้องทำไมลุกไปยอมมันไม่ตีเว้ยเนี่ยงวยกระเดะจิ้นน่ะกระเดะจิอะกูลูกจี้ลูกก้องสุดแล้วลูกจี้เดียวอ่ะหาอุซงอุซงตั้วมาซวยเนี่ยอมุบัดเลยเว้ยสิทธิ์แท้มันบ่รู้ขันซ่าเลยตุ๊เมียดอกข้าวยอกดากูกูญีอ๋องกูญีนี่ได้สิทธิ์กูญีดาหาอมุบัดเสียล่ะไอ้ที่สิทธิ์ผิดตัวเลยနိုင်ငံญาဆိုတာตุ๊เมียကိုกูญีรู้ไม่ย่าได้ญาจีล่ะ သူများကိုကူညီတာကြီးကိုအမှုပတ်လိမ့်မယ်လို့ပြောတော့အမှုပတ်အောင်ဘသူအများအမှုဆိုလုံးမှာလေစိတ်ထဲမှာအဲ့လိုဖြစ်သွားတယ်တော်ပြီကိုပြီကိုရွာကိုဌာနကိုပြန်ပြီးတော့ဒုက္ခရောက်တဲ့သူများရှိရင်ရင်နစ်တဲ့သူပဲကူပေးခြင်းတော့တခြားနိုင်ငံတခြားနိုင်ငံတွေမှာအမှုပတ်တတ်တဲ့ကူညီတာအမှုပတ်တတ်တဲ့အဲ့လိုစိတ်ထဲဖြစ်ခဲ့တာလုံးခဲ့တဲ့အနှစ်20လောက်က 20 လောက်ကဒုနိုင်ငံမှာရောဒုဘိုးဘွားအမွေတွေကိုဘိုးဘွားတွေရှောက်ခဲ့တဲ့လမ်းကိုချုပ်နေတဲ့ပိတ်ကုန်ရဗလားသူများကိုကူညီတာတွေအမှုပတ်မယ်များဖြစ်ကုန်ရဗလားသူများကိုကူညီခြင်းတဲ့သူတွေမကူရဲတော့ဘူးလားမကူညီရဲတော့ဘူးလားဘယ်သူမှမအမှုပတ်အောင်များစောင့်ကြည့်နေပါလေဖုံးမှုလေးဘာပဲပြောပြရဟန်းတန်ခါဘဝရောက်နေတာရောက်နေတဲ့အချိန်
အဲ့ဒီငယ်တုန်းကအကြောင်းလေးတွေပြန်အမှတ်ရအမှတ်ရပြီးတော့ထမင်းစားဝိုင်းကနေသူများအသက်ကိုကယ်ခဲ့တာတွေအကျိန်ကြီးမှာအဖိုးလဲကယ်ခဲ့တယ်အဖိုးလဲကယ်ခဲ့တယ်အဖိုးလဲကယ်ခဲ့တယ်ထိုးလဲကယ်ခဲ့ဘူးတဲ့သူသားတွေသမီးတွေမိတွေမြစ်တွေလို့ခေါ်တဲ့နောက်လူငယ်တွေကြတော့အဲ့ဒီကယ်ခြင်းစိတ်တွေပျောက်ကုန်မလားကယ်နိုင်တဲ့တတ်တီတွေပျောက်ကုန်မလားကယ်ခွင့်ရောမရကြတော့ဘူးလားပရာ
young mare puri letter ka le tu mya atet ko ko atet son bi kei de lu shi ma a phori letter dong ka le be ko atet ko son bi tu mya atet ko kei de tu le shi ma do phi letter do letter ma ko atet ko son bi tu mya kei kei de tu le let twi shi kei da be nong la nong ta ri le be ko atet ko son bi tu mya ko kei de tu le shi ja au ma be a da ma do myanmar ye amui do bo ri be ri bwa ri ye a poor yet, Boba sends a yagger, a mui be Eddie a mui woo. Do a piocano mana. A younger a poor a party shall langer a pion langer a landigo. Soon young clothing a baby jaramana. Tisuri woma perola. Tichomodi woma perola. Tidasi woma perola. Do vido madwarola. Gudo rega, gudo dema, go a death song be dumiago, gay gelo, dumia a deshino. ခံစားရတဲ့အရာသာမျိုးမခံစားဘူးတဲ့သူတွေတော့မပြောတတ်ဘူးသူများခံစားဘူးတဲ့အတွက်ကြောင့်သူများအဲ့လိုမျိုးပိတ်ဆို့နေရင်လည်းဖေပြီးတော့ဒီလမ်းတော့ဆက်လျှောက်မှာပဲဒါကြောင့်မို့စွမ်းနိုင်သမျှဘာဖြစ်တဲ့ကူကြီးတဲ့ဘာတဲ့ကူကြီးတဲ့ဘလို့တဲ့ကူကြီးတဲ့အဲ့ဒီကူကြီးတဲ့ပရဟိတဆိုတဲ့စကလုံးထက်သာတဲ့တို့မြန်မာတွေရဲ့စိတ်ဓာတ်တို့မြန်မာတွေရဲ့စိတ်ဓာတ် တို့မြန်မာတွေရဲ့ဘိုးဘေးဘီဘီဆွေစဉ်မျိုးဆက်ကပါခဲ့တဲ့အမွေတို့တော့မပိတ်ပြရစေနဲ့တို့ဘဝဖြောင်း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 လာတာအဲ့ဒီအများကိုကူညီခဲ့တဲ့စိတ်ထမင်းစားတဲ့လက်တောင်မဆေးပဲနဲ့ရေတဲ့တိုင်းမင်းထိုးချပြီးတော့ရေနစ်တဲ့သူကိုကေကေဘူးတဲ့စိတ်ဓာတ်အဲ့ဒီရရခဲ့တဲ့စိတ်ဓာတ်ကြောင့်ပါအဲ့ဒီစိတ်ဓာတ်ကောင်းမျိုးလေးတွေမွေးပြီးတော့စွမ်းနိုင်သမျှကိုယ်အ
တို့ကတော့ယူဆပါတယ်အဲ့ဒါကြီးကိုပိတ်ရင်တော့ဘဝကြီးကောက်ကွေးကုန်ပါပဲကုညီနိုင်တဲ့အစွမ်းတွေလည်းပျောက်ကုညီစိတ်တွေလည်းပျောက်ကုညီစိတ်တွေပျောက်တော့ကုညီနိုင်တဲ့အစွမ်းတွေပျောက်အကုန်လုံးပတ်ချလေပြီးတော့တဦးနဲ့တဦးရင်းနစ်တဲ့သူအသက်ရှင်အောင်မကူဘဲနဲ့ရင်းနစ်တဲ့သူဝါကူတယ်ထိုးတာဝါကူလို့ထိုးတာမျိုးတော့ဘလို့မှမဖြစ်တင်တာပါလားလို့သဘောပေါက်ပြီးတော့ရင်းနစ်တဲ့သူဝါကူမထိုးဘဲနဲ့ရင်းနစ်တဲ့သူကိုကယ်နိုင်တဲ့ဘဝမျိုးကုညီနိုင်တဲ့ဘဝမျိုးကူညီခြင်းနဲ့စိတ်ဓာတ်မျိုးတွေနဲ့ကူညီပြီးတော့မိမိတို့ဘဝလျှောက်လန်းကိုဖြောင့်တန်းပြီးတော့အများအကျိုးသေဖို့ကိုယ်အကျိုးကြီးပွားတိုးတက်တဲ့သူတော်ကောင်းတွေဖြစ်ကြပါစေကုန်သတည်း